ကျေးဇူးတော်ရှင်ဧကမဟာပန္တိတမိုးကုတ်ဆရာတော်ဘုရားကြီးဟောကြားဆုံးမတော်မူအပ်သောစိတ်ကိုပင့်ကူဥပမာထား၍ဝိပဿနာရှုနည်းတရားတော်စိတ်ကိုမနာလို့ဆိုရဆိုတာသိမှသာတဲ့စိတ်ကိုမုန်းလာမယ်စိတ်ဆုံးသွားလို့ရှင်ကောင်းနိုင်မယ်ဆိုတဲ့စိတ်ကိုပေါ်လာလိမ့်မယ်ဒါကြောင့်မနေ့ကဆိုပဲညံပြီးစကားစပြီးသုံးပါးကောင်ရှိပုံကြည့်ရအောင်လို့ဒီဘက်ကစိတ်ဒီဘက်ကကံဒီဘက်ကအကျိုးကိုဒီဘက်ကဘာပါလို့ဒီဘက်ကဒီဘက်ကအကျိုးကိုဆိုတော့အော်စိတ်ကံအကျိုးကိုအဲသတ္တဝါတွေဆိုတာအခုဒီကဓမ္မတွေယုံနာခံနေပြီဆိုတာကျိုးကိုရထားတယ်အဲ့တော့ဒီကိကားလို့ပြန်ပြန်ယခုလက်ရှိပဲလို့လက်ရှိခံနေပြီကိုအကျိုးကိုလို့မှတ်ရတာလက်ရှိခန္ဓာကြီးအကျိုးတွေကမှအကျိုးတက်တက်ဆဲအကျိုးကောင်တက်တက်ဆဲလို့မှတ်ထားကြပါအဲ့ဒီအကျိုးတွေဒီဓမ္မတို့ကဘယ်ကလာကြံလို့မဲလို့ဖြင့်ဖြင့်အကျိုးတွေကလာပါလေတဏ္ဍာရတဏ္ဍာရလာတာပဲဒါကကမ္မံတ္တိဝိပုစ္စတိသွားတဲ့ကမ္မံကံဝိပုစ္စတိအကျိုးကိုဖြစ်စီဖြစ်လာတဲ့ကျိုးကတဏ္ဍာဖြစ်တယ်ပဲဆိုတာသိကြပါတယ်အဲ့တော့အကျိုးကိုဖြစ်တဏ္ဍာဖြစ်တာပဲကံဒီတယ်လို့ရှင်သူတွေကသူလို့နိုင်ကြလားသူတွေကဩဇာကိုအာနာရှင်ရှိလေသလားလို့ဆိုတာလည်းဘယ်နာမမှမဆိုကျိုးလို့လိုပါတယ်သူကမလိုဘူးလားလိုပါဘူးလောကဆရာကြွားတော့ဘုရားကရဏေကြီးကတော့ဟောထားတော့အင်းကြံ့တဲ့ကောင်သိရှိသေးတယ်ကွာလို့ပြောမှသာဘူးလားပြောပါပါကံကြီးလာပြန်ကံပေါ်မှာဘယ်လိုဆွေလဲအုပ်ချုပ်နေပါလိမ့်သိဆွေလဲအုပ်ချုပ်နေတော့ဘုရားဓမ္မတို့စိတ်ကကြောင်းမနေဘူးလားနေပါပါကံကအကျိုးမနေဘူးနောက်တစ်ခါဆက်လိုက်တဲ့ခါကျတော့ကံကကြောင်းအကျိုးကအကျိုးကိုတော့ဘုရားကြောင်းကံကြီးကပြန်ယခုလူရောင်ကလေ2 3ကြီးတဲ့နဲ့ကဘယ်သေးရမကြားဘူးမဲရပါ့။အရင်ကအရမလို့3သေးရနေတယ်ဆိုတော့ခေါ်လိုက်ကခေါ်လာ။အာဒီ3သေးရဆိုကြတာနေပဲဒီ3နဲ့မှာရခုဒီဘုရားကယုံနာကြီးရထားပြန်တော့3ဆိုတာလည်းယုံနာမဟုတ်လား။အဲဒီယုံနာနဲ့စိတ်ရှိသေးတယ်လို့ဆိုရင်တော့လွယ်ပါ။လွယ်ပါဗျာ။ဒါပြန်ဒီကျိုးရဲ့စိတ်ကလည်းဒီဓမ္မတွေဆန်းကျွရက်ဆန်းကျွတော့ကံကလည်းဆန်းကျွမနေဘူးလားဆန်းပါဘူးအနာဂတ်ဘဝကျိုးကျိုးတစ်ခုပဲမလာဘူးမလာဘူးအဲ့ဒါကိုစဉ်းစားကြည့်ကြလားကြည့်တော့မှဘုန်းကြီးဓမ္မတွေကမဆုံးနိုင်တဲ့လမ်းကြီးကလိုက်နေတာပါလားဆိုတော့ကောင်းကောင်းပေါ်လာတယ်ဘုရားကပေါ်လာပေါ်ပါအကျိုးကျိုးဒီဓမ္မတွေလူသူနဲ့လူသူကြည့်ကြရလားလို့မေးကြည့်ပါပါရုပ်ခាយောသုံးဆောင်ရောဝေရောအာခန္ဓာရာကိုယ်လုံးကိုယ်ပတ်ရောမျက်စိမျက်နှာရောသူကြဲ့သူကအဲသူပဲမတူဘူးဘောကြက်ကအကျိုးကိုလည်းလည်းမတူပါလေမရောလို့မျိုးရခါကြတော့ကိုသူမတူအောင်ခံစင်းတဲ့သူရှိပါလိမ့်မယ်လို့ကြားလိုက်ရင်မတွေ့ဘူးဘာတွေ့ပါလဲသာအော်ကံကလည်းဆန်းဆန်းကြွယ်ကြွယ်လှုပ်ထားလို့ဒဂရမတွေတရားနဲ့တရားမတူဘူးတိရစ္ဆာန်တွေရောဘောင်နဲ့တော့မတူကြငရေကြရနေတာတွေကိုတူပါဘူးငရေမျိုးအဲ့ဒါကံမျိုးကြအကျိုးပေးမျိုးမျိုးလာရတယ်ဆိုတော့ကျင်တတ်ကြကျင်တတ်ပါဘူးဒါကလေဒါပြတ်ဒဂရမတို့ဒီကံဒီဘက်နဲ့ကြသူအမျိုးမျိုးကျုပ်ပင်းနိုင်ပါလိမ့်မလဲလို့အမေးထုတ်လို့ရှင်းဖြင့်ဒီလိုကျုပ်ရှင်စိတ်ကဆန်းကျယ်လို့ဘာကြ။ဒီလိုရှင်စိတ်ကဆန်းနေပါလေ။ဆန်းနေပါလား။ရှင်းရပါလား။ဒါကြောင့်ဒီဆန်းကျယ်ကတော့ကံဆန်းကျယ်ဖြစ်နေမှာပဲ။ကံဆန်းကျယ်ကတော့အကျိုးပေးခံတာတွေကဆန်းဆန်းကျယ်ကျယ်ဖြစ်နေကြမှာပဲဆိုတော့ညမို့လို့ရလား။အဲ့ဒါတွေဒီချောတော့ဒီကရောရှိတော့မှာ။ဩဘုန်းကြီးကဓမ္မတွေဒီကားလို့ဆိုလို့ရှင်စိတ်ကလေးမနိုင်လို့ရှင်ဖြင့်ကံရောပဲမိနဲ့မှသူဒီကားလို့ဆိုလို့ရှင်ဖြင့်စိတ်မနိုင်တဲ့ပုဂ္ဂိုလ်ချမ်းလို့ကံမီလို့ပြောမှာပဲစနိုင်ကြဆဲလို့က
နေလို့ရင်ဖြင့်ချင်းလူကြီးလေးတွေဒီကြတော့မှာပဲဆိုတော့ဆရာမှန်ပေါ့ဗျာဒါကအကျိုးလေးဆန်းကျေတာဘယ်နဲ့ကြောင်းပါလိမ့်ဓမ္မနဲ့ကြောင်းဆန်းကျေနေပါလိမ့်သိဆန်းကျေလို့ဆိုတော့ပေါ်ကြသဘောကျသွားပြီကောင်းပြီဒါဖြင့်အဲကံဥပါဒေတို့တတ္တဝါတွေမတူရင်ရှင်းနိုင်ကြတယ်နော်ကံကမတူတော့အကျိုးလေးကအဲ့ဒီကံပေါ်မှာဗုဒ္ဓကမတူအောင်လုပ်နေပြန်ပါလိမ့်မလို့အကြောင်းရင်းလိုက်လိုက်တော့ဘာတို့ပြန်ဘောကြ။ဟောဒါဖြင့်ဒီကလေးမမနိုင်ဘူးကာလပလုံးဇာရမတို့ကံပြည့်ပြန်တယ်လို့ဒီကလေးကလည်းကံမျိုးမျိုးပြည့်ပြန်ပြီးအကျိုးပေးမျိုးမျိုးနဲ့ကိုယ်စံကတော့ခံယူပဲ။ဘောကြ။ဘောကြကြ။အင်းဒါဖြင့်ဇာရမတို့ဒီကလေးကဒီကလေးနဲ့တို့အရေးဟာသမဏရေးကြည့်တဲ့အကြောင်းကိုဘုရားသခင်ကိုရမေကြီးကလည်းသိကြပဲဆိုပြီးဓမ္မဗရာများဟောထားတဲ့နည်းလည်းကားသာတယ်မဟုတ်ဘူးနော်ဒါကဒီကျောင်းကိုလုံတော့ဒဂရမတွေအငုတ်တို့ပါဠိတော်သရုတ္တနိဗ္ဗာန်အငုတ်တို့ပါဥမေကဝဲဥမေကပုတ်ဆိုတာရှိဥမေကတော်ဆိုတာကရှားမဟုတ်ဘူးတကယ်ကံကရမေဇေရဝံကျောင်းတရံတော့နေတဲ့ကမတင်ရှားတဲ့ယန္တဘာကမေးတယ်အရှင်ဘုရားလောကကြီးကလူဆောင်းနေပါသုံးလောကကြီးကလူကဆွဲငင်နေပါလို့လောကဆိုတဲ့ခန္ဓာလောကနော်ပတ္တလောကဆိုတဲ့လောကကြီးကကလူဆောင်းနေပါလောကကြီးကလူဆွဲနေပါတော့လောကအလိုကိုဒီကလူအလိုကိုလောကကြီးကလိုက်နေရပါလိမ့်မလို့တုံးချက်နေလိုက်တပည့်ကလောကကြီးကကလူဆောင်းနေသလိုပြန်နာပါလောကကြီးကဘယ်သူဆွဲရလို့လိုက်နေရသလဲ။သဘောကျလား။လောကကြီးပဲတဲ့အဘယ်တရားကအဘယ်တရားအလိုတိုင်းလောကကြီးကြီးဖြစ်နေရပါလိမ့်မလဲ။သုံးကြောင်းမေးဘူးလား။မေးပါဘူး။အဲ့ဒီကဘုရားရှင်ကိုရမေကြီးကမင်းမေးရမေးရကွာတဲ့။ကောင်းတယ်မေးခြင်းနဲ့ပညာရှင်နဲ့မေးခြင်းပဲ။ဒါကမာရတဲ့ကောင်းကောင်းမွန်မွန်ပဲ။မင်းတို့အကျိုးရှိအောင်ပဲအဖြေဆုံးမယ်ဆိုပြီးကြလား။စိတ်တွေနာဘိက္ခုနေတိလောကောဘိက္ခုရစိတ်တွေနာစိတ်ကလောကောဒီတတ္တလောကကြီးကိုနေတိဆောင်းနေတာပဲဒါဖြင့်ဒဂရမတွေတတ္တလောကကြီးဆိုချင်းစိတ်ကဆောင်းပြီးကြတာနေတာပဲဆိုတာသဘောကျအဲစိတ်ကဘောဇနစိတ်ကမျိုးဆောင်းတော့ကြအဲအနောက်ပိုင်းရရှိပိုင်းရနာလို့ဒကာဓမ္မတွေစိတ်ကဆောင်သွားလိုက်တာမရှိဘူးလားရှိတော့ဒါကလောကလူလောကကိုဘယ်သူကအောင်ခွင့်နေတဲ့နေ့မနေ့ဆိုရပါစေအဲဒါကြောင့်စိတ်တေနဒုက္ခနေသေးလောကဒုက္ခရာစိတ်တေနစိတ်ကြီးလောကလူလောကကိုနေရသေးဆောင်နေกว่าဆိုတော့ဒကာဓမ္မတွေအခုတရားနာလာကြတာနာရဘောလားစိတ်ဘောလားစိတ်ဘောအဲစိတ်ဆောင်တာနဲ့ဒီရောက်ပြီးကြလားလာကြတာဆိုတော့ကောင်းကောင်းသဘောပါလို့လားကောင်းပြီဆိုတော့ဒီဘဝလည်းစိတ်ကဆောင်နေတာပဲဆိုတာသိကြပြီသိတော့နောက်ဘဝမြဲစွာကိုမနေရုံလို့မေးတော့ခဏရန်ကစိတ်တေနပရိကတ်တိစိတ်တေနစိတ်ကပဲပရိကတ်တိဆွဲဆောင်သွားပြီကွာတဲ့သူကလည်းဘုံဘဝကိုဆက်ဆောင်သွားတာပါသဘောကျလားသိက္ခာဆက်ဆောင်သွားတာပဲသိက္ခာတားစီရောက်သွားတဲ့အခါကျတော့ဟိုခွေးပြေးတဲ့ဘုံဘဝကြီးမှာသိက္ခာအိဋ္ဌိက္ခာတားစီရောက်မသွားဘူးရောက်တော့သိဆောင်တဲ့နောက်ကိုပဲခွေးလိုက်ပြီးဒီကလည်းမဖြစ်ရဘူးဒါကြေသိက္ခာနာပရိက္ခတ်တိဆိုတာသိက္ခာနာသိက္ခာပရိက္ခတ်တိဆက်ဆောင်သွားပြီဆိုတော့ဓမ္မတွေသုံးတဲ့ဘုံမှာလေသူကလာနေကြရတာဘယ်သူဆက်ဆောင်သွားတယ်ဆိုတာပေါ်ရုပ်ပေါ်ဘယ်သူပါလိမ့်သစ္စာကဣဒ္ဓဓမ္မတာသစ္စာကဝတ္တံဒိသတိတဲ့သစ္စာကသိဝတ္တံလုံးနိုင်ကံတို့ဒိသတိအားလုံးပဲလိုက်နေကြ၏ဒီလိုလောက်ဒီတကာလာနေကြရတာပဲစိတ်ကအဲရှင်းစားကျင်လဲဆိုရှင်းကျိုးပဲရှင်းစားကျင်လဲဆိုရှင်းကျိုးပဲဒ
သဘောကျကြသူ့ကိုပုံလိုက်ကြဒါကြောင့်နေရာဓမ္မတို့ပေါ်မှာဘသူအုပ်ချုပ်နေတယ်ဆိုတာဖြင့်ပုံမကတော့မြတ်သုခနိဒာမြတ်ကမှသေချာဟောတဲ့အတွက်ဓမ္မတို့ဒီအာမိမိခန္ဓာကိုဟာသိချယ်လေလို့ခံနေရတာကိုဆိုတော့ပေါ်ပါပါဘာလို့လဲငါတို့ကတော့ဓမ္မတွေကကံစီမံလို့ခံနေရတယ်လို့ယူရှိကြသဘောကျကျားသခင်ကိုမရှာတတ်လို့ပါသဘောကျကျားအဲဒီကျားသခင်တွေ့ပြီးဓမ္မတို့ဘယ်လိုပါလဲသိပါဘူးဒါရင်ဒါဖြင့်ဓမ္မတို့အမှန်တန်ရှင်းပြီးကာလသွားဘဒ္ဒဝါရီကျိုးလို့မတူရတဲ့ကံမတူလို့ကံမတူရတဲ့နဲ့ရမတူရင်ဆိုတော့စိတ်ဆန်းကျမှုသူ့အလိုအကုန်လိုက်နေရတဲ့အတွက်ဘာမှတို့ဒီအကျိုးကိုလည်းသူခြေလေရာကိုလိုက်လာပြီးနေရတော့တယ်ဆိုတာသဘောကျ။ဟုတ်ပါဘူး။ဒါပြန်ဒီသူ့ဒီဘာမှတို့အလွန်ပဲသုံးတဲ့ပုံသားမှာအစရပဲကျင်းနေဖြစ်အောင်လုပ်တတ်တယ်သိ။သဘောကျ။ဟုတ်ပါဘူး။ခွေးရည်ရည်ဆိုခွေးကြီးရည်ဆိုတော့မောင်နေမောင်ပြီးတော့မြင်မှုကြပါလေ။ခွေးကြီးရည်ကအတမရကြားအောင်လို့ကြားရလားလို့မင်းလို့ရှင်းဖြင့်ခွေးကြီးတက်ကကြားကြံလို့ကြား။သဘောကျ။ခွေးလေးတက်ကကြားကြံလို့ကြားရတာကြားလို့ဖြစ်ခြင်းလို့စိတ်ကလှုပ်လှုပ်တာနဲ့ခွေးကံကနေပြီးကြတယ်စိတ်ကကံကိုခိုင်းကံကနေလှုပ်လိုက်တော့စိတ်ကအဲအစည်းဆုံးတော့အချို့ရဆရာကြီးဆိုရင်တော့လွဲပါလွဲပါသဘောကျဒါပြန်ဆိုကြရလို့ဘယ်လိုလုပ်ကြလဲမေးသဘောကျလားအဲဒါကဒီကလေးတွေအလုံးစုံကုန်အမောက်ကလေးတွေတက်အနီးကမှာဖြူရလို့ရဖြူရမှာလည်းနီးရဆိုရအဝါရောလို့ရအင်းဒါဘယ်လိုများစီမံထားပါလဲသဘောကျ။အော်ဒါကြောင့်နန္ဒထကာယနန္ဒထသင်္ကြီးဆိုတော့နန္ဒထကာယဆိုတော့ကိုယ်မျိုးမျိုးနန္ဒထသင်္ကြီးဆိုတာဒီဟာပြိဿရေမျိုးမျိုးအဲ့ဒီနန္ဒထကာယနန္ဒထသင်္ကြီးတစ်ခုလုံးဟာဖြင့်အာရုံရာဓမ္မတွေမှတ်ပါတော့စိတ်မနိုင်လို့ဖြစ်ထွေရမယ်အဲဘုရားမနိုင်လို့ပါလေသိမနိုင်လို့ဖြစ်ကျင်နိုင်ဖြစ်ပြီးဒီကရာနေကြရတယ်ဆိုတာကောင်းကောင်းသဘောကျ။အဲဒါဖြင့်ဓမ္မတို့သိကျင်နိုင်လို့ရှင်ဖြင့်ခင်ဗျားတို့အလုံးစုံပြည့်စုံပြီးတော့သဘောကျ။သိကျင်နိုင်အလုံးစုံပြည့်စုံပြီးတော့မယ်တဲ့။မနေ့ကပြောခဲ့တယ်ဒီရည်ကြီးသူ့စိတ်သူမနိုင်တာနဲ့အပေရောက်ဟမ်မရောက်ကြဘူး။အဲဒီကြိုးကြရတဲ့ထောင်ကြကြရတဲ့ပုဂ္ဂိုလ်တွေကမောင်နှမောင်ကြီးကျွေးစားသိမနိုင်တော့သိစီမှလည်းမခံနိုင်ရဘူး။ဒီကကြိုးကြရတဲ့ဆိုလည်းကျွန်းနေရလိုက်တော့အဲခန္ဓာကိုယ်ကြီးကထောင်ထဲနေလဲအတန်းထဲနေလဲဟဲဆိုတာမကွာရသေးဘူးလားဥက္ခန္ဓု။သဘောကျကြ။အဲဒါပြန်ဘယ်လိုလို့ကြည့်တတ္တဝါတွေလိုက်နေရပါလေ။ဒါပြန်စိတ်ကိုနိုင်လို့ရှိရင်ဖြင့်စိတ်ကိုတရားဓမ္မတွေကနိုင်လို့ရှိရင်ဖြင့်စိတ်စီမံတဲ့အတိုင်းစိတ်တို့ဖြစ်ချင်တယ်လို့ဖြစ်နေတဲ့ပုံ္ဒရာအံပန်တွေပြုတ်တွေအမျိုးမျိုးတွေအကုန်စက်သိမ်းတော့မှာပဲဆိုတာသုတ်ပြချက်ဘာလာကြစိတ်ကလေးနိုင်လို့ရှိရင်ဖြင့်အလုံးစုံပုံပဲတရားဓမ္မတို့ကိစ္စဖြင့်စိတ်ကိုကိုယ်လိုရာခန္ဓာဝါရမရနိုင်ရမယ်ဆိုလို့ရှင်စိတ်ကိုယ်ကမင်းရှိတာမကောင်းပါဘူးမင်းကိုယ်ကတပ်ပါရမယ်ဆက်မင်းကြောင့်ဒုက္ခဖြစ်နေတာပဲဆိုတော့ပေါ်ရောက်အဲတော့ကျက်ကိုယ်ဝန်ရလိုက်အင်းကျက်ဝန်ရလိုက်အဲနာဝန်ရောက်လိုက်အမျိုးမျိုးဘုံဘုံများရောက်ပြီးဒီကရနေလိုက်တာအဲစိတ်ချယ်လဲနေတော့ဒီကရမတို့ဒီတဲ့နေရာများမျိုးကြသေးတယ်အလောင်းပုံစံကောမြဲသေး။အင်းဘယ်လိုလဲပုံစံလည်းမမြဲတော့အလောင်းပုံစံကရောမမြဲဘူး။တကယ်ဒီအမြင်မြောက်ရတဲ့အလောင်းဖြစ်မဖြစ်ဘူးလား။မဖြစ်ပါဘူး။အဲဒီကဲပြောက်သွားတဲ့အလောင်းရောနောက်ကျကြတော့ပြောက်သွားတဲ့အလောင်းဖြစ်တယ်ဥပပရိသေတွေမဟုတ်။ဘယ်တော့မှအလောင်းချတယ်မလာဘူးကိစ္စမရှိဘူး။နောက်ဒီဟာကုသိုလ်လေးကြရတယ်ဆိုအကုန်ပြောက်ခတ်သွားတာပဲ။သဘောကျ။ပြောက်။တကယ်ဒီကြရတယ်သူများကိစ္စဖြစ်အလောင်းဖြစ်ရတယ်။နာကျင်မဲ့ဥမာမဲ့ဒီမှာစားတောက်ကြတဲ့အကောင်တွေဖြစ်ကြမယ်ဆိုလို့ရှိရင်ဖြင့်
သူများပြည်သားတရားလောင်းဖြစ်ရတဲ့ဘဝတွေလည်းမရှိဘူးရှိပါဘူးအဲ့ဒါသူများပြည်သားတရားလောင်းဖို့ဖြစ်ရတဲ့ဘဝအလောင်းပြောင်းရတဲ့ဘဝဟုတ်လားညင်းလို့ရတဲ့ဘဝမရှိကြဘူးရှိပါဘူးအဲနေရာဇဘဝနဲ့ဆိုလို့ရှိရင်လူများပြည်သားလောင်းမဖြစ်ရဘူးရှိပါဘူးအဲ့ဒါဘယ်လိုစီမံလဲဒါဖြင့်စိတ်ဓာတ်စိတ်တို့ကိုအားလုံးကပြန်နာတဲ့ဓမ္မတွေကဘုန်းကြီးတို့ပါသူရှင်မတို့ခံနေရတဲ့စိတ်တို့မှာအလောင်းမျိုးမျိုးနဲ့လူများပြည်သားတရားခံရညီကြီးကြီးပွားရေးအခုခံရညီမေကတော့ညီကြီးပွားရေးပေါ့လူများပြည်သားတရားမှုခံရတော့သူများဘဝရေးစရေးပေါ့ဗျာဒီလိုဘာမှမကြားဘူးအဲဒါလို့မနိုင်လို့ချစ်တို့ဒီကားလို့တန်တော့ကြောင်အလားလုံးဖြူရပါလိမ့်မလဲဆိုတာဖြင့်လက်သက်ပေါ်ပါပြီပေါ်ပါပါဘာကြောင်သိသိဆိုတာကောင်းကောင်းရှင်းမှာဒါဖြင့်ရာဓမ္မတို့ဒီစိတ်ကိုရှင်းလို့ကပဇံရတဲ့လူကြီးတွေအာရုံမသတိရမတွေပါရပါတယ်တဲ့ဩကံမကောင်းလို့ဒီခင်ဗျားတို့ဆိုကြတာညပါတယ်ကံကောင်းလို့သူကကြီးပွားတယ်ဒီလိုလည်းပြောကြ။ကံမဲမနေကြဘူးလား။ကံမကောင်းလို့သူတို့ကမွဲရတည်ရတယ်။ဒီလိုမှမရှိဘူး။ရှိပါဘူး။အဲစိတ်ကြည့်ရအောင်ဘယ်သူများသွား။သွားပါဘူး။အဲဘယ်သူမှမသွားတဲ့လေ။စိတ်ကိုဖြင့်စိတ်ကနုပဒနာဘယ်သူမှမလုပ်ဘူးဆိုတာသိကြသွား။သွားပါဘူး။မနေကြဘူးလား။ဒါနဲ့စိတ်ကနုပဒနာဘယ်သူမှမလုပ်လို့ရှိရင်ဖြင့်စိတ်သမုဒိယဓမ္မနုပဒူဝရဓမ္မနုပဒူဝစိတ်ကရမေဝိရတိဆိုတဲ့ပါဠိတော်ဟာဘေကသာလားမညာမရောက်ဘူးဆိုတော့သဘောဟာသိရှာမနေဘူးလားဒါပြန်သုဒ္ဓနုပဒနာဒီသောတာပန်အကြည့်ရင်ပြီးလို့ရာဆိုတာသုဒ္ဓနုပဒနာမှာသောတာပန်ကြီးနိုင်တယ်ဆိုတော့လည်းဆရာဘုန်းကြီးလုံးခဲ့တဲ့သလောက်ဝက်လောက်ကလည်းပြောခဲ့နော်သိတ်ကလုံးမှသာခြင်းဒကာဓမ္မတို့သိတ်ပေါ်မှာဒိဋ္ဌိအများဆုံးဆိုတာလဲဒကာဓမ္မတို့ပြောဘူးလားဒကာဓမ္မတို့ဒိဋ္ဌိကဘယ်ပေါ်မှာများဆုံးနောက်ဆုံးမဆန်းနဲ့ဟောနောက်ဆုံးမဆန်းနဲ့ဆိုတော့ဒေါသဆုကလည်းငာဆိုဘူးမဆန်းကြံတယ်ဆိုတော့လောဘကဆန်းကြံအဲ့ဒါလောဘစိတ်ကငာဆွဲချိုက်တာပဲနော်ငာမသိပါဘူးငာယူလာမင်းတော့ငာမသိပါဘူးဆိုတာပဲဆိုတော့အဝိဇ္ဇာငာဆွဲမဆွဲဘူးငာမသိပါဘူးဆိုတော့ဘုရားကြီးကဓမ္မတွေဒီမဟာစိတ်ကိုနာမဆွေးဘူး။အဲငါပြောတာမကြဘူးလားဆိုလို့ရှိရင်လည်းခန်းကောင်ကခန်းကောင်ကပြောလိုက်တဲ့အခါကျတော့သောတာနာဆွေးတယ်။ဒါဖြင့်ဓမ္မတွေဒိဋ္ဌိကဘယ်ပေါ်မှာများစိတ်ပေါ်မှာများခြင်းညာဖြစ်ပါလား။ဒါဖြင့်စိတ်ပေါ်မှာများဆုံးဆိုတာဓမ္မတွေသိနေတော့ဒိဋ္ဌိမပယ်ရဲနဲ့လေသောတာကနာသိနေမှာအဆုံးကတော့ဒါဖြင့်ဒိဋ္ဌိကလည်းစိတ်ပေါ်မှာအများဆုံးသဘောကျ။အဲဒါလည်းစိတ်ပေါ်မှာဥပဒနာမရှိတဲ့ပုဂ္ဂိုလ်သတ္တဝံဒီကိုတော်လေးခရင်တယ်။အများဆုံးပြည်နိုင်တာကစိတ်ပဲ။သဘောကျ။အဲစိတ်တဲ့ဥပဒနာရှိတဲ့ပုဂ္ဂိုလ်ကဒိဋ္ဌိပါ။ဝေဒနာဥပဒနာရှိတဲ့ပုဂ္ဂိုလ်ကတဏှာပါ။သဘောကျ။စိတ်ရှိတဲ့ပုဂ္ဂိုလ်ကဘာသာပါလဲ။အဲဝေဒနာရှိတဲ့ပုဂ္ဂိုလ်ကတဏှာပါ။အဲတဏှာပါဆိုတာသဘောကျ။အဲဒါပြန်ဒီပြန်ဘုရားတဲ့ပုဂ္ဂိုလ်တွေကအဲလောကသားဆိုတာသဘောကျ။အဲဒါလည်းရာဓမတို့အတုဆောင်ရှိတဲ့ပုဂ္ဂိုလ်ကမောဟသားဆိုတာကသဘောကျ။အဲသူစင်နဲ့သူသွားလိုက်တဲ့ခါကျတော့ရာဓမတို့ဒီသင်္နာမစိတ်ကိုပဲရှုလိုက်ပါလို့ပြောလိုက်။ဘာကြောင့်လဲလို့မေးလို့ရှိရင်တော့အကြောင်းပြတတ်ကြ။ဘယ်နဲ့ပြ။စိတ်ပေါ်မှာသိရတယ်။ဒါပြန်ဒိဋ္ဌိမပယ်ရဲနဲ့လေအဆုံးသံသောတာပန်ဖြစ်နိုင်မဖြစ်နိုင်သဘောကျကောင်းပြီဒါဖြင့်ဘုန်းကြီးတွေဓမ္မတွေဟာတရားကျလွဲနေတယ်လို့ဆိုရင်တော့မဆိုရိုက်ကြဘူးတရားကျလွဲနေတယ်ခုံတက်နေတယ်မဆိုရိုက်ဘူးလားအဲဒီလိုဆိုရသေးကြလားနေတော့အဲဒီဖြင့်သုဒ္ဓံဥပဒနာပဲသာဥမဲ့ဆိုပြီးကြလားကျိုးဆက်ဆော့လိုက်လို့ရှင်းစိတ်နဲ့ဝေဒနာဝေဒနာငုတ်ပြီးဒီနေရာကျတော့ပါတော့ပါရဲ့ဝေဒနာငုတ်ထွက်သွားသဘောကျစိတ်ထဲမှာစိတ်နဲ့ဝေဒနာနဲ့အသာဇာတဖြစ်ဖို့ဖြစ်ပေမင်းနဲ့အလင်းလို့မှတ်ပါမင်းရှိတယ်ဆိုရင်ကပါတာရမဟုတ်လားအစိတ်ကဝေဒနာတော့ဖြစ်တာပဲတို့တော့စိတ်ကြခံနေတဲ့အခါကျလို့ရှင်းရှင်းစိတ်ကိုမေ့အောင်ခံပြီးကြတာရှုပါဆိုတာတိုက်တွန်းရတယ်သဘောကျသူ့ဝေမနာလေးရှိရင်ပြန်ကံကမ်းပြသူလုပ်တော့မယ်
လောမလာဓမ္မတော့တန်ခါးလံပါရာလို့ဒါပေအကျိုးကိုဆန်းကျင်နေလို့ရှိရင်ဖြင့်တို့တို့ဒီ30ခုမှာကျိုးစုံအစမျိုးစုံအခုမျိုးစုံအယူမျိုးစုံနဲ့လက်နေရမယ်ဆိုတာကိုအထူးပြောစရာလိုသေးလားဒါဆိုဓမ္မတို့အကျိုးကိုရောက်တဲ့ပုဂ္ဂိုလ်ဖြင့်ကံကိုဓမ္မတို့ပါရလိမ့်မယ်လို့ဆိုလို့ရှိရင်မှန်တော့မှန်ပါရဲ့အရင်မကြသေးဘူးလို့ဆိုဒီဝိဇ္ဇန္တရာသာသိမ့်ဆန်းကျယ်လို့ပါတော့တန်ဆန်းကျယ်လို့ဒီလိုပဲဒါတော့အရင်ကလူကြရတယ်သိတယ်အရင်မကြကြဘူးလားဒါကမှန်ပါမှမီးလို့ရှင်းတ်ပါလားဒါဖြင့်စိတ်ကလေးနိုင်လို့ရှိရင်ဖြင့်အဲကံနဲ့ကုန်သွားပါဘာကြ။ကျောင်းအကျိုးပေးကုန်။ကုန်ပါ။အဲဒါဆိုရင်ကံနဲ့ကုန်အကျိုးပေးတဲ့ကုန်ဆိုတော့ဓရမတို့ယူပတင်ရှင်နာလောကေသရတင်ရှင်နာလောကေနဲ့ဘုရားသခင်ကိုရမေကြီးရဲ့ရှင်နာရင်းများသူကြောင့်အကျိုးပေးမျိုးမျိုးဖြစ်နေတယ်များဟောလိုက်တဲ့နေတာတွေမဟုတ်ဘူး။ဒါကြောင့်ဓရမတို့လောကကြီးဘ ᱹ ရူပန်ရှင်နဲ့ဘ ᱹ ရူဆောင်းတွေတုံးဆိုတဲ့စိတ်ပဲ။ဟုတ်လား။ဘဒ္ဒဝလောကတွေကိုဘ누구ဆောင်းနေတယ်လို့ဆိုရင်ဒါကြောင့်မင်းတို့ပြောတဲ့ခါတခါတွေပါတော့ဟိုတို့ဖွားကြီးတွေဟိုဖွားကြီးတွေသိဆောင်းနေတာဟောပြောကြဘူးလားပြောပါဘူးဘယ်နဲ့ပြောကြသိပါဘူးသိဆောင်းနေတယ်လို့ပြောတော့နာကြတယ်ဘာလဲကမထူတာနဲ့နဲလူကြီးတွေသူပြောရဘူးလားငါဆောင်းနိုင်ပါတယ်ငါငါဆင်းနိုင်ပါတယ်ငါငါပြန်လာမရှိကြစမ်းပါနဲ့ဆိုတာဘာဆောင်းနေလဲသိပါဘူးအဲသိဆောင်းနေတယ်ဆိုတာမသိကြဘူးလားသိပါဘူးဒီကနေ့ဒီခါလားကြွားဖို့လှုပ်ဖို့မြောက်ဖို့အခုကူကနေပြီးဆောင်းနေတာပဲသဘောကျလားအဲဒါကလောကလူကလေးဆောင်းနေတော့ဒါကြောလောကလူကဘုရုကဆွဲငင်နေတော့လို့ပြန်တော့စိတ်ကအဲစိတ်ကဆွဲငင်နေတယ်ဆိုတာဒါကတော့မလဲစိတ်ကနတ်တွေကိုကြိုက်တယ်ဆိုလို့ရှိရင်စိတ်ကြိုက်ရမယ်ဒီကျန်တဲ့ရုပ်နာကလိုက်ရချာစိတ်ကဆွဲငင်သွားတာဘုရားကအာဘုရားစိတ်ကဟိုမြတ်တာဘုရားကဟိုရောက်သွားတာမပြောကြဘူးဒီရကားလည်းနည်းနည်းရှိတဲ့နေကဟိုတော်ရမီရှင်ရဲ့စိတ်ကြောင့်ဆိုဟိုတော်ရမီရှိဒါကြတဲ့စိတ်ကဆွဲလိုက်တာပဲအဲ့ရဆွဲဟိုတော်ရမီရှိကိုမဆွဲလိုက်ဘူးလားအဲ့ဒါဘုရားဆွဲသွားတာတုံးမဲ့တော့ဟိုတော်ရမီရှင်ရဲ့စိတ်ကြောင့်ဒီကျန်တဲ့ယုံဉာဏ်တွေကိုစိတ်ကဆွဲပြီးဟိုတော်ရမီရှိရောက်ဖို့ချတယ်ဘုရားကဒါကသေကြီးလောကကြီးမှာဘယ်လိုဆွဲဆောင်နေရလဲ။ဒါကသူလောကကြီးဖြစ်အောင်လုပ်ကြလဲစေ။လောကကြီးထဲမှာဆွဲဆောင်နေတာရော။လောကတရားတွေထဲရုပ်နာနေကြလဲဘယ်သူ့လိုလိုက်နေကြရ။တိုင်းဒါမဲ့ခொနဲ့ကမတင်ကျဲလို့ရန်ကဂုံမိုက်ကတော့မှမဲလိုက်လို့ဖရဲကသုံးချက်ဖြေတော့သူကကောင်းဆောင်ကြီးဖြစ်တာသိကြရ။သိကြ။သိနောက်ကမှစေရနာလား။သေနာလောကမှာကျိုးလာသဘောပါကြသေနာကပါလာသေနာအဲသေနာကံလာတယ်သဘောကြအဲသေနာကံလောကမှာကျိုးလာအဲကျိုးလာတဲ့အခါကျတော့ဒကာရမတို့အကြောင်းကဘုရားကြီးတရားသူတို့အကြောင်းကဆိုတာသိချာကြအကြောင်းကကိုအကြောင်းမှာသာလို့ရှင်းပြသူတို့ကအကျိုးတွေပါဒါကမူလအကြောင်းသွားကြအဲဒါကဒုတိယအကြောင်းဆိုတော့မူလအကြောင်းမှမတော်တဲ့နဲ့ဒုတိယအကြောင်းတန်းတယ်လို့ရပါမရပါဘူးမရတော့ဒီကျိုးတရားကိုတော့ချုပ်မမလဲလို့မေးလိုက်မချုပ်ပါဘူးသဘောကဒါကရဟန်းကမတင်ရှားတဲ့ရဟန်းကသုံးချက်မေးလိုက်လို့ဘယ်ကလောကကြီးမှာกว่าလောကကြီးဆောင်းနေတာသူပဲလောကကလူလောကကြီးကိုဘုဖို့ဒီဖို့ဆောင်းနေရတယ်ဘုဖို့ဒီဖို့ပြီးဆောင်းရနေရတယ်သူပဲกว่าသဘောရပါအဲလောကကြီးကိုသူနေရာရအောင်သူနေရာရအောင်ဆွေးငင်နေရအောင်သူပဲကလာဒီလောကလူသားတွေကလည်းလူတရိစ္ဆာန်တွေကလည်းဘုရုလိုကိုလည်းလက်နေကြတယ်ဆိုတာတော့သိလားဘုရုကလည်းပေါ်ပြီပေါ်ပြီဒီဓမ္မတော်ပေါ်သေးဘူးလားဒါဖြင့်ခင်ဗျားတို့ဘုရားသခင်ကိုရမေကြီးကစိတ်ကဥပဒနာစိတ်ကမှဖြစ်ပြမရှိစိတ်ကိုဖြစ်ပြမမဟုတ်သူဒီဥဒေဝိညာဉ်နဲ့ခန္ဓာအဆုံးကိုမလိုက်ကြတော့ဘူးဆိုလို့ရှိရင်သူက30ဘုံခမည်းတော်ကိုအယူလက်လုံးပါပဲ၊ကမ်းလက်လုံးပါပဲ။ဟုတ်လား။အမျက်စားတဲ့ဘဝဖြစ်အောင်လည်းလုံးပါပဲ၊ကျင်ကြီးစားတဲ့ဘဝဖြစ်အောင်လည်းလုံးပါတယ်။မှန်ပါဘူး။ဘာလို့ကြက်ဆွဲကောင်းလဲ။ဟုတ်ပါဘူး။ပေါ်ရလား။ခမည်းတော်
သမဏေနားမထောက်ပါနဲ့လို့ပြောလိုက်တယ်။ဒီကံကသမဏေနားတော်လို့ရှိရင်ရိစ္ဆာခမည်းတော်ကအင်းမဲ့နေဖြင့်ဒီဘုရားအနိုင်ယူမှာပဲဆိုတာသဘောကျ။ကျ။သူ့အနိုင်ယူလို့ရှိရင်သူကအနိုင်တော့သဘောကျ။ကျ။သူ့အနိုင်ယူကမယူလို့ရှိရင်သူကပါ။သူကအနိုင်ယူရင်ခမည်းတော်ခုနကသမဏေပြည့်တဲ့အလောင်းပြရမှာ။ဒေဝရမှာအလောင်းပြရမယ်။အလောင်းပြောက်ပြရမယ်ဆိုတာတွေကသဘောကျ။အင်းဥထဲမှာဝင်ပြီးပြိတ္တိတွေနေရနေရတယ်။အညီလေးတွေဆဲပြီးတခါတည်းပိုးလက်ဆွေးတွေဖြစ်တယ်ဟော။ပြရတယ်။ပြရမယ်ဆိုတော့သိစီမှန်တာကို။သဘောပါကျ။အင်းဒါရင်ဘုန်းကြီးတရားဓမ္မတွေသိကျနိုင်ရင်နိုင်မနိုင်သိကျနိုင်တော့ပါပဲဆိုတာဖြင့်ဒီနေ့ဖြင့်ဘုန်းကြီးတရားဓမ္မတွေငါကနိုင်ယူမယ်မိမိကနိုင်ယူမယ်ယောဂီပုဂ္ဂိုလ်ကနိုင်ယူမယ်မှမလုပ်တော့ပါဘူးလို့နေလိုက်လို့ရှင်းဖြတ်ဆိုဥပဒနာမလုပ်ဖဲတာပေါင်းနိုင်မှာပါပြီလို့ဥပဒနာမလုပ်မလုပ်ဖဲနဲ့သူတို့တွေသူတို့တွေမရှိဖဲနဲ့နေကြည့်တာအဲဖြတ်ဆိုသူကစိတ်ကနေပြီးအာရုံစရတိုက်ပြီးကြလားဖူသွားကြည့်သွားကြည့်တာဒါကဓမ္မလေဒီလိုဆောင်းတာသဘောကျပြဥပဒနာလေးကနေတော့ဓမ္မသူကရသုပိရိကာလဥပုက္ခလေးရှိတယ်သွားလိုက်ပါအောင်လားဒီကိစ္စလေးကလည်းမင်းနဲ့ချိန်ချဲ့တာရှိတယ်သွားလိုက်ပါအောင်လားဒီကိစ္စကတော့မကောင်းဘူးသွားလိုက်ပါအောင်လားအမှန်တည်းသိကြနေသေးကြတယ်မှတော့တွန့်တုတ်ကတာနဲ့ပဲခင်ဗျားတို့မှအယူကိုဖြစ်လို့ဟမ်အဲဒါကဒီများလမ်းကြမှာပြန်လာလို့ရတာဒါကဒီပြရတယ်ရောက်ရောက်သွားလိုက်ရတာဒီဒီလိုမရှိကြဘူးအဲသတ္တဝါတွေယူလို့နေတာဘယ်လိုပါလိမ့်ဒါကြောင့်ဓမ္မတို့သိနိုင်လို့ရှိရင်ဖြင့်ခမည်းတော်ဒီယူရလည်းမရှိဘူး။ဩဇာနာပြတွေ့ကြရော။ဘာလို့ဩဇာနာပြတွေ့ကြမရှိကြလဲဆိုတာသုဆန္ဒပေးချကြည်။ကံရှိလို့ရှိရင်ဖြင့်ဒီဟာအထက်ပြုံးမှာမဖြစ်ဘူး။ဒါနဲ့စိတ်ကိုနိုင်တဲ့ပုဂ္ဂိုလ်ကကံမမဖြစ်တော့ဘူး။ဩဇာနာပြတွေ့ကြဖြစ်ဖြစ်ပါ။ဖြစ်ပါဘူး။ဒါဖြင့်ဓမ္မတို့ဘာကိုလုံးလုံးမသိမယ်ဆိုတာတော့ပေါ်ပါပြီ။ပေါ်ပါ။ဘာမနဲ့ပေါ်ကြ။သိက္ခာနုပါဒနာရှိမှဒိဋ္ဌိကရဘယ်လိုများဆုံး။သိက္ခာပေါ်မှာပဲအများဆုံး။ဓမ္မလေးကငါလေဘာခေါ်မှသောတာပန်ဒီမှာလဲ။ဒီပေါ်။အဲဒိဋ္ဌိခေါ်မှသောတာပန်ဒီမှာဆိုတော့သူ့ပေါ်ဒိဋ္ဌိကလည်းအများဆုံးဆိုတော့ဒကာဓမ္မတို့ပထမမှန်မှမရဘဲနဲ့ဒုတိယတတိယခုံတက်ခြင်းလို့လဲအလုံးဖြစ်ကြပါမဖြစ်တော့ဥပဒနာလည်းသူ့ရှင်နဲ့သူလာတယ်ဆိုတာသဘောကျ။အဲဒါကဆက်ဆက်ရမယ်။ဘာကြောင့်သိက္ခာနုပါဒနာမောင်းလဲဘောမေတို့ဘုန်းကြီးများကအစခိုင်းပါလိမ့်မလို့ဆိုတော့သိပါမှာဒိဋ္ဌိအများဆုံး။ဒိဋ္ဌိမကရင်သောတာပန်မတည်နိုင်ဘူး။ရှင်းမလား။ဒိဋ္ဌိမကရင်ကောင်းပြီဒါဖြင့်သူရှာကြပါလား။ကောင်းပြီဒါဖြင့်ဓမ္မတွေစိတ်ကိုနိုင်ဖို့ရေးရမနည်းရလဲချဲ့ပြုတ်ခဲ့လို့ယနေ့တော့ဖြင့်စိတ်ကိုပဲရှိကြပါစို့ဆိုတဲ့ဥစ္စာဖြင့်ဥပဒနာစကံပညာတို့သဘောကျ။ကျ။ဒါကပရိစ္ဆေသမုပ္ပါဒ်၃မျိုးပြ။နော်။ဟိုပရိစ္ဆေသမုပ္ပါဒ်၁၀ပါးပြပြန်လဲသူကလာရမှာပဲဆိုတော့သဘောကျ။အင်းဒါဖြင့်ခတ်တူတို့ပြောတာဇာမရဏပဲကလာတာ။အင်းဇာတိကလာတယ်ဆိုတာသဘောကျ။အင်းဒီဇာတိကဘာသစ္စာလဲရမရမရအဲခင်ဗျားတို့ကျွတ်တော့ပါဖြင့်အခုပြိတိနေပြီးကြပါလားလို့မေးလို့ရှိရင်ဖြင့်နေပြီးတော့ပြင်မဲ့ပြီးဘုန်းကြီးတရားနာလာနိုင်တာပေါ့အဲမင်းတို့သမှုရရနဲ့ဒုက္ခနဲ့ပဲရှိပါသေးသလားဒါပဲရှိတာဒီကံပါမေးရလို့ဆိုတော့ဘုရားကဘောမပေါ်သေးတဲ့ခုအဲဒီသာဓုတွေလာပါလိမ့်မလို့မေးတော့တမန်ပါအဲဒီကံကဘာသစ္စာဟုတ်ပြီဇာတိကသဘောကျလားကျပါပြီဒါဖြင့်တို့သည်ပေသစ္စာနှစ်ပါးထဲမှာရှိပဲချိန်ကုန်တယ်ကိုယ်ပိုင်သစ္စာနဲ့ငြိမ်းချမ်းတဲ့သစ္စာရပါလားမရပါဘူးအဲသစ္စာနဲ့နိရောဓသစ္စာနဲ့ချုပ်ချုပ်ကြုံနေရဆုံနေရလို့ကိုပြောစရာကွက်ပါရဲ့သဘောကျကောင်းပြီကံမရလာပါလိမ့်ဘုရားကငါဘာသစ္စာကံကဘုရားကဒါတရားဓမ္မတို့ပေသစ္စာနှစ်ပါးထဲမှာပဲနေရတယ်ဆိုတော့ကောင်းပြီရလားဆင်းရဲတဲ့သစ္စာနှစ်ပါးဆင်းရဲကြောင်းရဲ့ဆင်းရဲကျိုးရဲ့ဒီနှစ်ခုပဲရှိဒါကဆင်းရဲကြောင်းဒါကဆင်းရဲကျို
ဘယ်နှံတရားဓမ္မတို့ကျေကျေနဲ့ဆေးကျေနဲ့ခုနယ်ပဲကျေလို့ရှင်ကုန်းနေတယ်ဆိုရင်တော့လွဲကြလား။ဘာမှဥပါဒံမရလာဘူး။ဒီတဏှာရလာတယ်တဏှာပါဖြစ်ချင်။ဥပါဒံကအဲဥပါဒံဆွဲတဲ့ပုဂ္ဂိုလ်ကဒုက္ခဖြစ်တယ်ဆိုတာဒီပိဋကဖြစ်နေကြောကြောင်။တရားဓမ္မရင်တခါကလေးတဏှာတခါကလေးဥပါဒံနဲ့မရှိကြဘူး။အဲရှိတဲ့အခါကျတော့ချင်းဘယ်ဒုစံတစ်ပါးကိုယ်ဝင်ရနေပါလိမ့်။ဘယ်ဒုစံတစ်ပါးကိုယ်ဝင်ရနေတယ်ဆိုတော့ဆရာသူတော်ကောင်းမကြိုက်တဲ့သစ္စာကိုယ်ဝင်မှုဆိုင်တပည့်ကြပါသူတော်ကောင်းများရိယာများစွန့်တဲ့သစ္စာနှစ်ခုကိုပုထုဇဉ်ကပွင့်ထားသဘောပါဘောင်းလေးသစ္စာတန်ရုပ်ပါဠိတော်လို့ဘောင်းလေးသနာပဲကလာပါလို့ဝေဒနာဘာသစ္စာဒုက္ခပဲအင်းသနာကဒုက္ခပဲအဲသနာကြောင့်ဒုက္ခဖြစ်နေတယ်ဆိုတော့လေဒကာရမတွေအားလုံးသိသားပဲဟုတ်လားဝေဒနာကအကြောင်းတမှုရိယာသစ္စာသူကကျိုးဒုက္ခသစ္စာဖြစ်ပေကြရနေတော့တခါတည်းလေဝေဒနာခံစားနေတယ်ဆိုတော့အကြောင်းလို့အဝေဒနာခံစားတဲ့ပုဂ္ဂိုလ်ဒီကားလို့ဆိုရင်ဖြင့်တဏှာကပေါ်လာပြီးအကောင်းဆုံးရွေးမလာဘူးလားဒီကြိုက်တယ်မကြိုက်ဘူးဆိုတာမလာဘူးလားစားဘူးမှကြိုက်တယ်အကိုပိုင်နဲ့နေကြရတယ်စားတော့စားတယ်စားကြမှာဝေဒနာကြိုက်တော့တဏှာဆိုတော့တမှုရိယာနဲ့ဒုက္ခနဲ့ပဲကျွတ်တို့ချင်းကုန်နေတယ်မက္ကနဲ့နေရတာလာဗလားအမလေးတသမေယျလုံးဝမပါခဲ့ပါဘူးဒီကျန်သစ္စာနှစ်ပါးပါကုန်ပါဘူးမက္ကနဲ့နေရတာပါရဲ့အဲဒါကြောင့်ကိုကြီးကြီးလာလာရင်လည်းတောင်းနေတာဖြင့်ဓမ္မတို့သမှုရိယနဲ့ဒုက္ခပဲကိုယ်ပိုင်နဲ့နေကြရတယ်စားတော့စားတယ်စားကြမှာဝေဒနာစိတ်ကတဏှာဆိုတော့သမှုရိယနဲ့ဒုက္ခနဲ့ပဲစွတ်လို့ချိန်ကုန်နေတယ်မက္ကနဲ့နေရတာလာဗလားအမလေးတသမေယျလုံးဝမပါရပါဘူးဒီကျန်သစ္စာနှစ်ပါးပါကုန်ပါဘူးမက္ကနဲ့နေရတာပါရဲ့အဲဒါကြောင့်ကိုကြီးကြီးလာလာရင်နေခဲ့တယ်ဆိုတာဖြင့်ငင်းနေကြလို့လေလားသဘောပါကြဘာမင်းကြီးဒါဖြင့်ဒကာရမတို့သွားစမ်းပါဦးဒီဝေဒနာပဲလာပါလိမ့်မလို့ဟုတ်ပါဘူးဒကာရမတို့ခင်ဗျားတို့ဟောတာဆိုတာတွေ့ကြည့်တဲ့သဘောအဲတွေ့ကြည့်တော့ခံစားခြင်းခံစားခြင်းတော့နှစ်သက်လာတယ်ဆိုတော့သဘောပါအဲဟောတာကဘာသစ္စာဝေဒနာဝေဒနာကြောင့်အဲဒါကြောင့်ဝေဒနာဒုက္ခသစ္စာလို့ဘယ်မှာနိရောဓသစ္စာသူမပါဘူးပါကြရလားပါပါကျင့်တော်ရင်တော့ဒါပြန်ပေသစ္စာတစ်ပါးပဲကျုပ်တို့အလုံးလုံးနေတာပေါ့။အဲလွတ်မြောက်တဲ့သစ္စာတစ်ပါးဆန္ဒရဲလာပါရဲ့လား။ပါပါ။မလာသေးပါဘူးဆိုတော့ဘက်ကိုဝင်ခွင့်မရသေးလို့။သဘောကျလား။ကောင်းပြီ။ဒါပြန်ဟောတာဒီကားလို့ဆိုရင်ဒီဃာရမလို့ပဲရလာပါလို့။ပါပါ။အဲသလာရဏဆိုတော့စက်ခူသောတာဟုတ်လား။ဂာနသုဝါကာယဟောမနာဆိုတော့စိတ်ပါလား။ပါရုပ်လားအဲဒါဖြင့်သက္ကုစရာယုတ်တောတကနာဇောကာယကြောင့်ကြရယုတ်အာရဏတွေပေါ့လေနော်ငုံဒီမနာဆိုတော့စိတ်မနေဘူးလားအဲမနာဆိုတော့စိတ်ပဲမနာဆိုတော့စိတ်ပဲလို့မှတ်ပါတော့သဘောကျကောင်းပြီဒါဖြင့်တရားဓမ္မတို့နိဗ္ဗာန်ဆိုတာဘာရောလို့မေးတဲ့ခါအဲဒီအာရဏချုပ်တာနိဗ္ဗာန်တဘောကြနိဗ္ဗာန်ဆိုတာပါပါလေအဲအာရမချုပ်တာနိဗ္ဗာန်ဆိုတဲ့ဥစ္စာဒီဒီဃာမတို့သူသူဆရာသာဥပါရိတော်မှာဟောထားတဲ့တွေ့အာရမချုပ်အောင်မလဲလို့ရှိရင်ဖြင့်နိဗ္ဗာန်တွေ့ပါအဲနိဗ္ဗာန်မှာဒါကြောင့်သက္ခုသက္ကကန္နာဇုရောကာယစိတ်တွေများရှိသေးလားလို့ဆိုတော့ဘုရားကနိဗ္ဗာန်မှာသက္ခုသက္ကကန္နာဇုရောကာယစိတ်မရှိဘူးกว่าပဲရှိနေလို့ရှိရင်သူစံကြယ်တယ်ခင်ကျိုးပြီးဝိညာဉ်နဲ့ဉာဏ်ပြေခြင်းတွေမျိုးမျိုးလာအောင်မှာပေါ့တယ်ကိုစံလားသိရှိနေနိဗ္ဗာန်ကြတော့ဘုပ္ပတိဆက်မှာမဟုတ်ဘူးဆက်ပါမလားဆက်ပါဘူးသူဆန်းကျင်နေမှာမဟုတ်လားသူဆန်းကျင်နောက်ကတန်ဆန်းကျင်ကတန်ဆန်းကျင်ရှိနေကျိုးရေးဆန်းကျင်ကဒါကြောင့်နိဗ္ဗာန်မှာသိရှိပါသလားလို့ပြောလို့ရှိရင်မနဲ့သိကြရှိပါမရှိဘူးဆိုတော့အော်နိဗ္ဗာန်ရောက်ခြင်းလို့ရှိရင်သိကြအောင်လိုက်ပါရသိဆိုအောင်မလဲခင်ဗျားတို့သိတယ်ပြိတ္တမုပ္ပါပါဆိုတာကိုပေါ်ကြကောင်းပြီဒါဖြင့်သိကျုပ်လို့ရှင်ဒီအရဏတွေကသူနဲ့ဖြစ်ပေါ်ဖြစ်တဲ့ဒီနာရဏရုပ်ရဏဆိုတာနာချုပ်ရုပ်ချုပ်လိမ့်မယ်ဆိုတာလဲသိသိချာချာသာမှတ်ပြီတော့သဘောကျလားကောင်းပြီဒါဖြင့်သ
သိရရဏတလုံးမဲ့ကဓမ္မတို့စိတ်တဏှုပဒနာနဲ့ကဲအောင်ရှုကြသလိုအဲကမိဘမှာနေလည်းမရှိဘူးလာလည်းမရှိဘူးအာရဟာလည်းမရှိဘူးလို့ဆိုတာမဟုတ်နဲ့ဘူးလားဟုတ်တယ်ဟုတ်တယ်ဟုတ်တယ်ပါတယ်ဆိုတော့ဓမ္မတို့စိတ်ကိုပဲဥပဒနာရှုကြပါလို့ဆိုတော့ဒါကသိဒါကဥပဒနာတော်ကြရစိတ်ကိုဥပဒနာရှုပါကျမ်းလားစိတ်ကိုဥပါဒနာရှိတော့အဲစိတ်နောက်ကဘာလဲရအဲစိတ်နောက်ကစိတ်ဆိုတာခေါင်းငါပြောခဲ့ပြီသာလနာပြည့်စရာဖတ်တော့သူသွားမလို့မနာရဏပြည့်စရာဖတ်တော့သာလနာဆိုတော့၆ခုရောဆိုတာလားဒီနေ့ကမနာရဏပြည့်စရာဖတ်တော့သွားမလို့မသွားဘူးသာလပြည့်စရာဝေဒနာဝေဒနာပြည့်စရာနာနဲ့မသွားဘူးအဲဒီမသွားရစိတ်တို့ဒီကျေစာတိတိထုံးစံကားတော့ဖြင့်သိဖြစ်တယ်ဆိုလို့ရှိရင်ဖြင့်ဟုတ်လားသိကျင်တယ်ခံစားကျင်တယ်အပေါ်ကြတယ်အနံဆွဲလန်းတယ်အာထုံမှာပဲမလာဘူးလားဒါထုံးစံတိုင်းလာတာပဲဆိုတော့အပေါ်ကြအဲ့ဒါတရားဓမ္မကြီးတပံမြာလုံးဘယ်တော့မှမဖြတ်ဘူးဒါကြောင့်ဒီခန္ဓာစင်တန်းတယ်အပေါ်ကြတပံမြာလုံးပါတော့ဘယ်တော့မှမဖြတ်ဘူးကိုယ်ခန္ဓာကိုကိုခန္ဓာအစံပါရောက်ခဲ့တယ်ဒါကြောင့်ခန္ဓာတွေဆက်ဆက်ရသံသရာအာရမတွေဆက်ဆက်သွားတာသံသရာဓာတုဆက်ဆက်သွားတာသံသရာအဲခင်ဗျားတို့ဘယ်တော့မှမဖြတ်ဘူးတဏ္ဍာရယ်နိဗ္ဗာန်မရတာမောင်နှံမောင်မီတို့ကြွေးမိကြပါတော့ဘယ်တော့မှမဖြတ်ခဲ့ကိုယ်ခန္ဓာအစံကိုညာနဲ့ဆက်ဆက်ဒါပြန်ဒီဘုရားမပြတယ်ဒီလိုရှင်နေဦးပါပဲရှင်ဒီအဝိမိတိဦးပါပဲမသိရလေဘူး။ကိုင်းသဘောပါကြ။ဒါဖြင့်ဒကာဓမ္မတို့သာလယနာနေဖြတ်ချက်။သာလယနာဆိုတော့သာလယနာ၆ပါးရှိတဲ့အနေကလည်းစိတ်ကလေးမဲ့ဖရားကစိတ်ကနုပဒနာဖြစ်နေသားလို့သူတလုံးပိုင်နဲ့ပိုင်ပါတယ်ဆိုတာဟောတာလေ။သဘောကျလား။ဝဏ္ဏပါဠိဓမ္မစေစီနာနေဒီလောကလောကကြီးကိုစိတ်ကဆောင်းနေတယ်စိတ်ကဆွေးနေရလိုက်နေရတယ်နော်စိတ်အလိုတိုင်းသတ္တဝါတွေဒီကားလို့ဆိုရင်နေရှားရတယ်ဒီသုံးခုဘုရားမောခဲ့ဘူးဟုတ်ပါဘူးအဲ့ဒါကြောင့်စိတ်နိုင်ရင်တရားဓမ္မတို့တော့ပတ္တလောကမဆုံးဘူးဆုံးပါတယ်စိတ်နိုင်ရင်သတ္တဝါလောကပါတော့ဟုတ်ပါဘူးသတ္တဝါဆိုတော့လောကကိုယုံနာဓမ္မတွေကတ္တဝါပဲသိနိုင်တဲ့ပုဂ္ဂိုလ်ကလောကဆုံးတာပဲတတ္တလောကဆုံးတာပဲတ္တဝါအဖြစ်တ္တဝါအပြည့်ရှိသေးရဲ့ရှိပါလားဒါဖြင့်ဒကာဓမ္မတို့သိလို့မလို့လို့ရှင်တော်ကတော်မတော်ဘူးဆိုတော့ဖြင့်ရှင်းရှင်းကြီးသဘောကျအောင်လို့ဆုံးပါသိဆန်းကြရင်ပါဆန်းကြမလို့ကံဆန်းကြရင်သိပြီဒါဖြင့်ကျသိနိုင်တဲ့ပုဂ္ဂိုလ်ကြီးကျူးပြီးဘုရားရှင်းမလားရှင်းပါဘူးဒါဖြင့်ဒကာဓမ္မတို့စိတ်ကိုအနိုင်နင်းကျူးစားကြပါစို့ဆိုတာယနေ့တိုက်တွန်းတယ်သဘောကျစိတ်ကိုအနိုင်နင်းကျူးစားကြပါစို့ဆိုလို့ရှိရင်ဒီဓမ္မတွေဒီပရိစ္ဆေသမုပ္ပါမပြတ်ပါနဲ့ဆိုလို့စိတ်နောက်ကမဲ့လည်ရင်ပါပဲတဲ့ပါလဲရမဲ့လည်ရှင်းကြစိတ်နောက်ကပါလဲရမဲ့လည်ဩဓမ္မတွေဥပဒနာရှုဥပဒနာရှုဆိုတာဘာမှလုံးမရင်းတော့မဲတဲ့ခါကျတော့မိမိခန္ဓာကိုမိမိညာနဲ့ဖြာနေတာကိုသဘောကျ။အဲ့ဒါကဥမ္မာစားကြတဲ့စိတ်သဘောကျ။အဲဒါလည်းစိတ်ကလေးပေါ်ပြီးကြတာဒါရမဏနာဆိုတော့စားကြတဲ့ဒီစာတရားနဲ့ဖြစ်ကြပါပဲ။အပ္ပလာပါပဲ။အပ္ပလာလို့ရှင်ဖြစ်ရလို့ရှင်ဝေဒနာကောင်းတယ်ဆိုတဲ့ဆိုတော့ဝေဒနာရတော့ခံစားမှာသဘောကျ။အဲကောင်းတယ်ဆိုတဲ့ခံစားကြလို့ရှင်ရှင်ရာဓမ္မတို့ဒီမှာကကြိုက်တယ်မကြိုက်ဘူးဆိုတဲ့ကိလေသာမလာဘူးလား။ကြိုက်ရင်လောဘလာမှာမကြိုက်ရင်ဒေါသလာမှာသူမလာဘူးလားအဲကြောက်လို့ရှင်ဖြင့်ကြောက်တယ်ရှင်ဖြင့်ဆွဲလန်းကဆွဲလန်းလို့ရှင်နေဒီဥစ္စာကိုကြားရရကြောင်းကံနေသူလို့တော့မအားထုတ်တော့ကိုယ်တိုင်ကလည်းသွားပါမယ်သူများကလည်းသွားပါမယ်ခရီးရင်လည်းသူကြိုက်တာလေးမှတင်လိုက်မယ်ဆိုတဲ့ဥစ္စာကပါလိမ့်ပြီကံနေတော့မလုပ်ကြဘူးတရားတင်တဲ့အခါခင်ဗျားတို့သူရှာရှင်းရတယ်ကိုမကြိုက်တာတင်တာနဲ့ကိုကြိုက်တာတင်တာတော့ဈေးတယ်ဈေးရယ်ကိုဆွဲချစ်ပဇာနာသူရဲ့အိမ်ကဆွမ်းတော်ပြန်လို့ရှိရင်သူတို့တိတ်ကြတယ်မှန်ပါဘုရားရှင်ကဆွမ်းတော်ပြန်အဲ့ဒါသူတို့တဏှာဥပါဒာဆွဲရတယ်သူတို့ကံရုံးနေကြလားအမှန်ကြောက်ကြရပါလားဓမ္မတို့ဒီလူတိုင်းမှာအားတဲ့ဓမ္မတို့ဘုရားဝေသွားကြည့်သိပါတယ်အိမ်မှာဘယ်ရောက်ပိုင်းမှန်သွားကြည့်ရင်ဟောပြီးပါပါသူတို့ကြိုက်တဲ့ပန်းဟ
ဟုတ်လားသူတို့ဆွဲရမ်းနဲ့ပေါင်းမှသူတို့ကံအလုပ်ကိုလုပ်သားရံပစီကံမလုပ်ဘူးလားသဘောကျလားဘာလို့လဲဆယ်ဆယ်ကြီးလာတာဓမ္မတို့ပြောမလားဒါတို့ကဓမ္မတို့ကိုယ်ပရိသတ်ကဥပကိုတန်းတယ်ဆိုရင်တော့လွဲတယ်လွဲတယ်ဒီကနေ့စိတ်ကနေဖြတ်ပြောမလားပြောမလားမှတ်လို့ရှိရင်သူဒီတခါလဲဒီသံဃာလေးဟိုသံဃာမကူဘူးလားဒီသံဃာလေးဖြတ်ဆိုကံလိုက်ကနေဒီကံကိုသုတိလေးတစ်လုံးနဲ့ဒီကြကြလိုက်တာလေဖြတ်ဆိုပြိစ္ဆာတွေဒီကံကနေဝင်ပြီးကျုပ်ပေးဆိုင်တယ်ဒီသုတိကြသုတိပြီးတာဒီကံမလားဒီကျုပ်ပေးမလားလို့ကသဘောကျဒါဆိုရင်ဒါဖြင့်ဒီလိုပြောလို့ရှိရင်ဒီလိုဆက်နိုင်သေးရလားမဆက်နိုင်အောင်ဗျာဓမ္မတို့သိပေါ်တိုင်းပေါ်တိုင်းအများတို့ဖြစ်ဖြစ်ရှုရလိမ့်မယ်သဘောကျလားသိပေါ်တိုင်းပေါ်တိုင်းဖြစ်ဖြစ်ရှိတော့တပည့်တို့မောင်းရနေမှာလားဗျာစိတ်ကလည်းဗျာပေါ်လိုက်တဲ့ဖြစ်စရာနဲတာမဟုတ်ဘူးအဖြစ်တွေကလည်းနောက်ကလည်းရမှာဆိုသူပြေးလို့တပည့်တို့လဲရမှာဆိုလို့ရှိရင်သူပြေကြတော့ရွေးလိုက်ရမယ်ဆိုလို့ရှိရင်ဖြင့်တရားဓမ္မတို့အတော်ဖတ်မှာပဲလို့ခင်ဗျားတို့ကြီးကျင်နေကြီးပလိုက်မကြီးဘူးလားကြီးပါဘူးငွေတော့ကတော့ခင်ဗျားတို့ကစိတ်အလိုလိုက်ပြီးသူကဒီဒီစိတ်ကစားကျင်တဲ့စိတ်ထားပါတော့ကောင်းတယ်ကြီးပါဘူးအဲစားကျင်တဲ့စိတ်ကြီးဒီစိတ်ကနေဆက်သွားတာတော့ခင်ဗျားတို့ကရေစုံလိုက်တယ်လို့လိုက်မလိုက်ဘူးလားဒါလို့တရားဓမ္မတို့ခင်ဗျားတို့ဆရာဘုန်းကြီးပေးထားတာဘုရားလေးစဉ်ကျင့်ကြံဘာသင်းပေးထားတဲ့ဉာဏ်လေးတာလိုက်ပါတော့ဟုတ်ကလားဟုတ်ပါဒီဒီကခင်ဗျားတို့တေနေသုံးလေးငားကြောင်မလိုက်ပါနဲ့ပြစ်ပါလိုက်ပါတော့ဆိုတော့ငားလာရမယ်နေရာမတလားနဲ့ပြီးပါကြတဲ့ဆိုတာပဲဆာတော်တော်ဆက်တယ်တော့လုံးနေနဲ့ရှင်ကြီးကလားဆာတော်တော်ဆက်တယ်ဆိုတော့ပုစံကဒီစင်ကြီးမှန်ရလားဥစ္စာတဲ့ကတည်းကသိတခုဖြစ်တယ်ရဇနာစိတ်ဖြစ်တယ်ရှင်တွေ့ကျင်တယ်ငှခံစားကျင်တယ်နှိမ့်သက်တယ်ဆွဲလန်းတယ်အထုတ်မယ်မလားဟုတ်လားဒါတော့ခင်ဗျားတို့ကသွားတဲ့ငါးလမ်းတော့လမ်းတဲ့သိတခုနောက်ကငါးလမ်းတော့သိတခုနောက်ကတခုတည်းလိုက်ပါရှင်သိမောနေလိမ့်မယ်ရှင်းမလားအဲ့ဒါကြတဲ့ပုဇာကလည်းတော်တော်ခေင်းဘာဖြစ်လို့ငါးလမ်းလမ်းတော့မမဟုတ်တလားလားမှဆိုတော့ရှင်းမှဖြစ်ရတယ်မဆိုးရဘူးလားဒီကနေ့၅လနဲ့၁လဘောမော့တော့ခွဲကြနေဘူးလားဟမ်အတော်ဆိုးရတယ်ဘူးလားဒါပြရဃာရမတို့ခင်ဗျားတို့ဟာမြောက်ကိုဖုံးနေတဲ့မြောက်ကိုငြိမ်ငြိမ်ထားရဲ့ကြောက်ကုန်ပြောမင်းနဲ့ပြန်မပြောဘူးလားအမေဆုံးနေတဲ့မြောက်ကိုခင်ဗျားတို့ရှင်နာဒုက္ခမောင်းနိုင်ကမမမီးတဲ့ဘယ်နဲ့နေပါဘယ်လိုလဲပြောတာတော့ဆိုဖုံးနေကြဖြင့်ဘာကြားခုနာဝင်ဉာဏ်ရောလို့ရရှိရင်မပြောဘူးဆိုတော့ကိုမျိုးကြီးတဲမဟာမှုရင်းနေကြလားကိုမျိုးကြီးကဟန်ရလားကဲရတဲ့တရားတော်မဟာနာဟောရတော့ဦးရသဘောကျလားမဟာနာပါလို့ကဒါပြင်းဘာရမရရှုစိတ်ကတခုဖြစ်ပေါ်တဲ့စိတ်ကတခုဟုတ်လားနောက်ကသူ့ကိုသိတဲ့စိတ်ကတခုဒါကိုလည်းရတယ်ဒါမလိုက်လို့ရှိရင်ဒီဘက်ကအတန်းကြီးကခင်ဗျားတို့ငါလာငါမလို့ဘုမာဒေဥရောက်ပြီမဲ့မဲ့ပြီလားဇာတိရှင်ဘေဇာတိရှင်ဒေဥဇာတိရရှိတယ်ဗျခိုးကောင်းတဲ့ဇာတိရောရှိပါဘူးအဲ့ဒါဇာတိမြင်းမျိုးတွေလာမှာကိုတော့ခင်ဗျားတို့ငါလာငါနဲ့တွေ့ဆိုလို့ရှိရင်ဖြင့်ဇာတိမျိုးမျိုးချုံအောင်တော့ဖြင့်အဲဒါလေးတစ်ခုလိုက်သေးပါလို့အားလုံးကဓမ္မတွေကိုရှင်းရှင်းလင်းလင်းနဲ့ပဲပြတော်ကြရတော်ဒါဘုန်းကြီးကကြံပါပြောတာလားခင်ဗျားတို့ဒီတိုင်းသွားနေတာလားဆိုတော့ခန္ဓာကြီးသွားနေတယ်လားဒါပရိစ္ဆေဘုရားခေါ်တာကိုအခုသွားနေတာနော်နောက်ကျောင်းမှာလည်းဖြင်းနေပါနဲ့မယုံသမဲစားကြည့်ပါဒီကြောင်သွားတယ်မတော်ဘူးလားဟောဒါရင်လက်ကလေးမြောက်ကြည့်ပါဒီကြောင်သွားတယ်နှလုံးလေးဖွင့်ကြည့်ရောနားလို့တောင်းကြည့်ရောဒီကြောင်သွားတာကြီးပဲအဲ့ဒါဒီကြောင်မတော်အောင်လို့ခင်ဗျားတို့ခန္ဓာဒီခန္ဓာရှင်ကြီးကိုမကောင်းတဲ့ရှင်ကြီးကိုအကုန်ဖြတ်ပြတဲ့ဥစ္စာပဲခင်ဗျားတို့မှအနာပေါက်နေတယ်ပုတ်တဲ့သားတွေကြီးတဲ့သားတွေကြီးဖြစ်တယ်ဆရာဝန်ကဟုတ်ကဲ့
ဘာလို့တော့အကောင်းကြီးကျမ်းနေလေကျောင်းလို့ဆိုရလေးပဲသဘောကြ။ကျားဒီမှာအကောင်းကြီးတခါမဲ့ပြန်နေအောင်လို့လုပ်ကျင်းမလား။ဒီမှာဒီမှာမှာကလည်းဓမ္မတို့ဒီကံတွေကိုဖြတ်နိုင်တယ်ဆိုတာသဘောကြ။ဓမ္မကဖြစ်စေဇာတိဖြတ်နိုင်မလား။ဖြတ်နိုင်ပါဘူး။ဘယ်လိုလဲဒီမဲ့ကံဖြတ်နိုင်ပါလေလို့ဆိုတော့ဦးဒီစိတ်ကိုကြွားကြရစီမကြွားတော့ဘောရသေးလား။ကျောင်းလာအဲဒီစိတ်ဒီကလည်းသူချေလဲရလို့ချေလဲနိုင်ရလားချေလဲနိုင်ပါစိတ်ကိုညာကနိုင်သွားသဘောကျဒါပြန်ရဓမ္မတို့စိတ်ကိုညာကမနိုင်ရကာလပတ်လုံးစိတ်ကချေတယ်မယ်ညာကနိုင်လို့ရှိရင်လည်းညာလျောက်ခံဖြစ်သွားတဲ့အတွက်စိတ်ဒီသူဆံပြားပြန်တော့ဆံပြားလို့ရသေးရလားအဲစိတ်ဆံပြားမှုကိုညာနဲ့ဥချုပ်ပြီးဒီကလာခင်ဗျားတို့ဥပဒနာသာလုတ်ပါကံစားမလာတော့လာပါဦးမလားကံစားမလာရင်ကျေးဇူးကံကဒါပြေအလုံးစရာဓမ္မတွေစိတ်ကလေးနိုင်ဖို့အလွန်ရေးကြီးတယ်ဆိုတာကသဘောကျတယ်ဒိဋ္ဌံဒန္တံဒုက္ခဝါဒိဋ္ဌံစိတ်ကိုဒန္တံရင်ကျောင်းလုံနိုင်လို့ရှိရင်ဖြင့်ဒုက္ခဝါနိဗ္ဗာန်ကိုဆောင်နိုင်သည်ဟောတိဖြစ်ဓမ္မဝရပါဠိတော်ကနော်ဒါရတဲ့ဒီစိတ်ကိုပြင်ကျွတ်တော့မဲ့ကျင်နဲ့ရင်ကျောင်းလုံကြပါလို့ဆိုတော့စိတ်ကိုရှုရလိမ့်မယ်သဘောကျလားဘာလို့ရမလဲစိတ်ကိုရှုအဲစိတ်ကိုရှုပုံကြတာဓမ္မတွေပြောရမယ်တဲ့ဓမ္မတွေသာနာမှာဒီကနေ့ပြည့်စုံကာလဒီဘက်ဒါလေထားပါလားဒါကစိတ်နှလုံးမဲ့ထားပါတော့ဒီကထွအောင်လို့တည်းစိဆိုတော့ဓမ္မတွေဒီလေဒီကားလို့ဆိုလို့ရှိရင်ဖြင့်စိတ်ကလာတယ်ဆိုတာသဘောကျစိတ်ကဖြစ်စေတယ်ဆိုရင်သဘောကျအေးစိတ်တင်လာနေဒီကိုစိတ်တင်လာနေဒီလောကောတဲ့ဒီအနာပါဏဆိုတဲ့ရုပ်လောကကြီးကိုလည်းစိတ်ကလည်းလုတ်တာသဘောကျကောင်းပြီလားဖြင့်လေနဲ့တွေ့ရဘယ်သူကအကြောင်းဘယ်သူကကျိုးနေပါလဲစိတ်ကအကြောင်းလေကကျိုးဒါဖြင့်အကြောင်းဒီကားလို့ဆိုရင်စိတ်ကအကြောင်းပဲဆိုတာသိကြလားသိကြပါလားဒီတစ်ခါပြန်ဆွဲတဲ့အခါကျလို့ရှိရင်လေလေကသူ့ဟာသူနေတာပဲသူကဆွဲယူလို့သာပါလာတယ်ဆိုတော့စိတ်ဆွဲရနေရပါလားသဘောကျစိတ်ဒီမှန်တယ်လေကရှည်ရှည်လေးသွားလိုက်မယ်ဆိုတော့စိတ်ဒီမှန်တယ်လေရှည်ရစိတ်ကလည်းဒီအာဓုပ္ပိရှိုက်ပြီးရှိုက်ပြီးယူလိုက်မယ်လို့စိတ်ကဆိုတယ်နဲ့လေတွေဟာတခါတည်းစိတ်နောက်အကုန်လိုက်တာဒါပြန်စိတ်ကလေလောကကြီးကိုလည်းဒကာဓမ္မတို့ဆောင်တယ်လေလောကကြီးကိုလည်းစိတ်လိုတို့လိုက်စီတယ်ဆိုရင်သဘောကျရှင်းနေနော်ပြန်ပါဘာလို့စိတ်ကဒကာဓမ္မတို့လမ်းကြည့်စီတာစိတ်ကညံညံဆိုရင်အမရစ်ကြည့်ရလည်းညံညံကမြန်မလားမြန်ပါဘူးအဲစိတ်ကမှန်မှန်ပဲဆိုရင်တော့ပြတ်ပါဘူးအဲဘုရားလို့သူကျန်တာတွေလောက်နေရတယ်အဲသဘောကျလားမှန်ပါဘူးအဲဒါပြန်ရာဓမ္မတို့ခမည်းတော်ညံညံပြေးခဲ့ဇွန်းနှမောက်ကုန်လဲအောင်လုတ်တယ်လို့သူရဲ့ဟုတ်လားနင်းနေသွားနင်းနေသွားဆိုတော့မှသိကျင်လာတယ်မသိအောင်သူချေလဲသေးတာနဲ့လဲခမည်းတော်ကိုကျွန်းနေခဲ့တဲ့ဘဝတွေကိုဘုရားဆူနေမလဲလဲရဘူးဘာလဲနင်းနေသွားနေတော့ဘုရားတွေကဖွင့်နာသက်တမ်းတို့ရနေပြိမိမှာဆံသွားတော့အများတို့တွေ့လိုက်ရသေးရဲ့တွေ့လိုက်ရတယ်ခန္ဓာကဘုရုကြောင့်လို့သိပါဘူးဒါရရင်သိဒီကရမတို့ဇေနမကုံလေးအောင်လုပ်တယ်လို့သူပဲရာဇူနာလေးအောင်လုပ်တယ်လဲသိပါဘူးသဘောပါလားဒါပြန်ဒီကရမတို့ဒီဒီသက်သက်ဝင်တဲ့နှစ်ခုထောက်သဖြင့်ဩစိတ်တော်တော်ချေလေပါလားဆိုတာပေါ်လာလေဘူးရှည်ရှည်လုပ်ခြင်းမသိပါဘူးသိတယ်အာရှည်ဒီလူလူပဲနည်းနည်းချင်းရှိုက်မယ်ဆိုတာလဲသိညာနဲ့ဆက်ယူမယ်ဆိုတော့သိတယ်။ကောင်းလေဒါဖြင့်ဒီနှစ်ခုကဒကာဓမ္မတွေသာနာမှာအိမ်ပဲစိတ်လို့မှတ်လိုက်ကြ။သဘောကျ။အိမ်ပဲတော့သူကတော့မရှိဘူးရှိမရှိသေးတာပဲ။သဘောကျ။အဲဒီပြင်မြင်စိတ်မြင်တဲ့စိတ်ကမရှိဘူး။ရှိပါဘူး။ကြားစိတ်ကမရှိဘူး။ရှိပါဘူး။အဲမွေးကြိမ်နဲ့ရှိတဲ့စိတ်တွေကရှိပါဘူး။အဲစားရတဲ့စိတ်တွေကရှိပါဘူး။အဲစားရတဲ့စိတ်တွေရှိတဲ့ပြီးတော့ဒီခန္ဓာကိုယ်ကြီးမှာတဲ့ဒီလိုကြားလိုက်တွေ့တဲ့ခန္ဓာကိုယ်ကြီးကမရှိဘူးလား။ဘူးနဲ့တွေ့ရတယ်၊အေးနဲ့တွေ့ရတဲ့သဘောတွေကမရှိဘူးလား။အဲဒီစိတ်တွေလည်းဒုက္ခဒုက္ခစိတ်တွေလည်းမရှိဘူးလား။ဒါဖြင့်မြင်စိတ်၊ကြားစိတ်၊နားစိတ်သဘောကျလား။အန္တစာစိတ်။တရားဓမ္မတွေသိတဲ့တိုင်နဲ့ဒုက္ခစိတ်၊ဒုက္ခစိတ်မရှိဘူးလား။အဲဒုက္ခသာတံကာဝိညာဏ။အန္တကတာတံကာဝိညာဏဆိုတဲ့သိဉာဏ်များလည်းဒုက္ခစိတ်ဒုက္ခစိတ်ကောမရှိဘူးလားရှိပါဘူးသဘောကျလားတခါကလေးကြားလာတဲ့အခါကျတော့ဘုရားဓမ္မတို့ကြံတဲ့စိတ်တွေးတဲ့စိတ်ကောမလားဘူးဟုတ်ကဲ့ဒါလည်းလည်းဒီထားပါကောင်းတယ်ခင်ဗျားတို့ဒီကားလို့ဆိုလို့ရှိရင်ဖြင့်ဝိ
ဥပဒနာရှိတဲ့ပုဂ္ဂိုလ်ကဘယ်လိုလဲရပါတော့လို့ဆိုလို့ရှိရင်ဒါပင်ကူအင်ကြီးလို့မှတ်ထားတဲ့ပုဂ္ဂိုလ်ပင်ကူအင်ကြီးဆိုလို့ရှိရင်ဖြင့်ဒီစိတ်ကလှုပ်လို့ရှိရင်လေဒီကဥပဒနာညာကနောက်ပါထားမဲ့ငါးပါးကနောက်ပါထားပါဒကာဓမ္မတို့ဒီစိတ်ရှိစိတ်လေထားတာပေါ့ဗျာဒါဥပဒနာညာနော်ဒါရှိစိတ်ရှိစိတ်နော်ဒါကသင်္ခါရရစိတ်ဒါကမနောရတာစိတ်သဘောကျဒါမယူရကြတာဘုရားရင်ပေါ်မယ်တော့ဘုရားကမဆိုးဘူးခင်ဗျားတို့ရှိဥစွာအဲမျိုးလုံးကမြင်စိတ်ပေါ်လာလို့ရှိရင်ဒီကညာကမြင်စိတ်ရှိကိုလိုက်ရသဘောကျမြင်စိတ်ကလေးကလိုက်ရတဲ့အခါကျတော့မြင်ပြီးတော့သင်္ခါရပြစ်တာတော့မဟုတ်လားအင်းဒါလို့ညာကနေဘယ်သောပါလိမ့်လို့ပြစ်တယ်ကအော်သူလည်းဒီနေရာရင်ပြစ်ပြီးဒီနေရာသေးသောပါလို့လိုက်ဒါကြူကြားစီလေးပေါ်လာရင်နော်ကြားစီနာပဲကြားစီနာညာကလိုက်သဘောကျဒါကပြင့်မှုကောင်းတဲ့သူတွေဒါပြင့်မှုအင်းကြီးနဲ့သူတွေသဘောကျကျိုးလို့ရလိုက်ပါလေသဘောပါကြဘယ်လိုလုပ်ကြမလဲကျိုးလို့ရအော်ဒါပြန်ညလုံးကလုပ်ရင်ကျိုးလို့ရပဲညလုံးရှုနားစုပဲမနှကောင်းစုပဲလျာစုပဲကိုစုပဲအဲကြာစုပဲဘာမှမပေါ်ဘူးဆိုဒီကြီးပြန်ဆက်ပြင်မူကြီးဒီမှာစားကြမရှိအလဲပြန်ထိုင်လမ်းမှာတောင်းတဲ့ပြင်မူကြီးတွေမတွေ့ဘူးလားအလဲပြန်ပြန်မထိုင်ဘူးလားဒီလိုကရှိဝလိုက်လိုက်တယ်စားတော့ပြီးတဲ့အခါပဲပြန်ထိုင်အလဲဘူးလို့ကုပြန်ရှုဖက်စိတ်ကိုစစ်စစ်ရှုလိုက်ရှိုက်တဲ့စိတ်ကိုစစ်စစ်ရှုလိုက်ထုတ်တဲ့စိတ်ကိုအဲ့တော့ဘုရားရှိတော့သူကကျင်းကျင်းနေတော့မှခမရတော့ဒီကဆရာတို့မြင်ကြလေကတမီးရမီးကထိုးလာလို့မြင်လိုက်ပြန်တယ်ဆိုတော့ဒီလိုက်ပေါ်ဗျအဲ့ဒီကအဲ့ဒီကမသူတို့မရှိဘူးဘုရားမှာဒီစိတ်ကရှိရမှာကိုသဘောကျလားဒါဖြင့်ခမရတို့ဘယ်ဟာရှိရမှာလုံးတော့မမေးနဲ့ပေါ်လာဘူးလားကျေမလားဘယ်ဟာကြည့်ရမှာတော့မဟုတ်ဘူးလေဘယ်ဟာကြည့်ရမှာတော့မဟုတ်ဘူးဟောမိသိက္ခာမှာပေါ်ကမင်းတို့ပေါ်ကျင်တာပေါ်နေတာမှန်ပါဘူးကျေမလားအဲပေါ်ကျင်တာပေါ်နေတော့ဘယ်ဟာကြည့်ရမှာလို့တရားကလည်းဟုတ်လို့မဖြစ်ဘူးတတ္တဝါကမြောက်စိတ်နဲ့တူနေတာအဲပေါ်တဲ့စိတ်ကဘာလို့ကကြည့်ရမှာလဲပေါ်တဲ့စိတ်နောက်ကနေညာလိုက်ဘယ်မှရှုစရာမရှိရင်ထွက်တဲ့စိတ်နဲ့ဝင်တဲ့စိတ်ကိုရှုသဘောကျဘယ်လိုလဲလဲလမ်းလောင်းတဲ့သက်သူတရားတော်မှသူအလျာနဲ့ဆိုင်ရောက်နေတာပဲဒီရှိရကလည်းလေရှိပါရဲ့ဒီလိုလိုက်ပြီးနောက်ပဲပြန်တိုင်းနော်အလုံးတန်းတိုင်းလေလို့မင်းကြီးကမင်းကြီးကမေးလို့ရုပ်ပုဂ္ဂိုလ်များအလုံးလို့ရမှာဘယ်လိုလို့ရမှာတော့မရလို့သိနေမင်းကြီးကမေးတော့ဒကာကြီးသိပြီလို့နေနိုင်နေပြန်ရတယ်ပြောသဘောကျပြန်ကူလေလုံးနေရင်နှစ်ပင်းကူကဒီလိုလိုက်လဲလဲလဲသွားတာပဲနောက်အလေးပြန်ပြမလဲမလားအလေးပြန်တိုင်းဆိုတော့ဆက်တော့မလဲရှုခင်များတို့ကဆက်တဲ့စိတ်ကိုရှုနော်ဝင်တဲ့စိတ်ကိုရှုဒါရီလည်းသိကြည့်ပဲမဟုတ်လားကဲဒါသူများကဏ္ဍပေါ်လာလားမိမိဏ္ဍပေါ်လာမိမိဏ္ဍပေါ်လာငခုသုံးခုပြုပေါ်လာတစ်ခုတည်းပေါ်လာအဲတစ်ခုတည်းကြောင့်မမိဘူးဆိုရင်တော့ဆဲပြီးခင်ဗျားတို့မခက်သေးဘူးလားအဲရှုတဲ့ကြပါလားဒါဖြင့်နေရာဓမ္မတို့ဒီစိတ်ကြီးရှုလိုက်တော့မြင်လို့ကိုရှုလိုက်တဲ့အတွက်မြင်လို့ချင်းသိပါတယ်မြင်မောင်းမောင်းဒီပါဘုရားရှိလိုက်တဲ့အခါကျတော့မက်ကဒီဝင်မသွားဘူးလားဟုတ်ပါဘူးအဲဒါကမြင်လို့ချင်းမြင်မောင်းနေလာသေးရဲ့လားကျားလို့ရှိလိုက်တဲ့အခါကျားလို့သဘောကျတဲ့နာရောလာသေးရဲ့လားကျားကနားကျလန့်တဲ့ဆိုတဲ့သောတာကမလားပရိစ္ဆေကိုပြတ်တက်သွားတယ်မြတ်ဘူးလားအဲနာရီကြီးရှိလိုက်တော့အနံ့ကပုတ်လောင်နဲ့အနံ့လေးနံတဲ့အခါသိပြလိုက်တာလို့သောတာတွေဘာတွေမလားတော့အဲအဲ့ဒါမလားဒီနာရီနောက်ကနေပြီးကာရနာရီဖြစ်ဖြစ်ကိုဒီကနေ့လိုက်လိုက်သဘောကျဒါတွေကကြာကြာဆွေးပြတယ်ဆိုတော့သူ့နောက်ကဒေါသလိုက်ဒေါသနောက်ကနေတောကပရိဒီဝတွေဒါတွေသမီးတောင်ဆက်ကုန်တော့မှာပဲဒီနာနဲ့ဆိုတာတွေမလားပဲဘူးလားအဲ့ဒါကိုပြတ်မပေါဘူးလားဒါကြောင့်ဒကာဓမ္မတို့ပရိစ္ဆေသမုပ္ပါကြာလုံးနေတာပေါ်မလားဘုရုပရိစ္ဆေသမုပ္ပါဘယ်သူဖြတ်တာပါလဲဘုရုပရိစ္ဆေသမုပ္ပါဆိုတာသူများကဏ္ဍလားကိုယ်ကဏ္ဍအရှင်ကိုယ်ကဏ္ဍအရှင်ကိုဖြတ်နေတယ်ဆိုတော့ကဒီကဏ္ဍကြီးရှိနေလို့ဒုက္ခရောက်နေတာသိလို့တရားကိုယ်ကဏ္ဍအရှင်ကိုဖြတ်ခိုင်းတာခန္ဓာပါဒိစ္စခေါ်ကြဒုက္ခအဲ့ဒီဒုက္ခဒိစ္စကြီးကိုနောက်ဒုက္ခတွေကုန်ဖြတ်နေတာသဘောပါအဲ့ဒါတရားဓမ္မတို့ဒီဒီဘက်ကနေပြီးကာလာနန္ဒေဟုတ်လားသားတယ်သားတယ်ဆိုလို့ရှိရင်ဖြင့်သားတယ်ရေရပြီးကာလာသားတာဘောဓကာဓမ္မတွေနော်သားတယ်စိတ်ကလေးဒီကာလာဆိုရင်ဖြစ်ပြီးပြည့်တယ်တော့ကမြင်လိုက်ပါသဘောကျမလိုက်လို့ရှင်သာကောင်းဖြစ်ပြီးရောမယ်
အကောင်းရင်လောဘအဆိုးရင်ဒေါသလာမယ်ဒီကရောမဆက်ဘူးလားဒါအဲ့ဒါနဲ့စားစိတ်ကလေးကိုလည်းပါလို့ရဒီပြည့်ရှုအဲ့ဒီစားစိတ်ကလေးဘာမှရှုစရာမရှိရင်ဘယ်တိုင်မလဲအလေတိုင်းဆိုတော့ဒီနှစ်ရှိရှုဒီနှစ်ကြတာတစ်ခုပြီးတစ်ခုတကူကချုပ်လိုက်တကူကဖြတ်လိုက်မနေရဘူးလားအဲတကူကချုပ်လိုက်တကူကဖြတ်လိုက်မနေရဘူးလားအဲဒီလိုလိုက်နေမှဆိုလို့ရှိရင်လေဘုရားဓမ္မတို့သိနောက်ကမက်လိုက်နေတဲ့တွေ့ခဏကပြခဲ့တဲ့ပြိဿရမုပ္ပါကြီးကတန်းလို့တန်းလို့သိနောက်ကပါလိုက်သိနောက်ကမက်လိုက်နေတော့စိတ်ကမှဆက်တန်းပါကိုဗျာတန်းနိုင်လေရဲ့လားတန်းမတန်းနိုင်တော့ဘုရုခန္ဓာဖြတ်တာပါလေကိုယ်ခန္ဓာကဘာသစ္စာဒုက္ခကိုယ်ဒုက္ခကိုဖြတ်တာမှခဏရတော့ကပြင်းပါသေးတယ်ဖြည်းဖြည်းမှဆိုရင်တော့ပြန်အနည်းကြီးပေါက်သေးတယ်လို့ဆိုမှတ်ပြီတော့အနံငယ်လေးဘုရားကသူကမှာဘူးရဒီနိုင်ကြီးလာမှာရရပါအောင်လားဒါကြီးကဖြူလေးမှဆိုတဲ့လူကဘာပေါက်သေးကြတော့အနံငယ်နေနဲ့မသေးရစီနဲ့ဆိုတော့သူစုတော်ကောင်းသေးရလားသဘောပါဟုတ်လားဒါကြဲ့ရာဓမ္မတို့ဖြူရမယ်ဆိုတာချင်းသဘောကျဘယ်တော့ပြင်ဖြူရကြလားဖြူရမင်းတကယ်သူကအဲ့ရတဲ့မဟာသူကလည်းကြံသေးသေးလေးပေါ်နေတဲ့အခါမရှိဘူးရှိပါဘူးအရှိတဲ့အခါကျတော့ကြံသေးသေးနဲ့ပါပါလဲရဟဲ့ကျန်တဲ့ကျွေးတဲ့စိတ်ကလေးကဖြစ်ပြီးပြတာပဲဒကာရမက်ကလည်းရှိသေးတာကျန်သေးတဲ့စိတ်မရှိဘူးလို့သိသိသေးရမယ်ဒီလိုလို့ရှိရင်ကျန်သေးတဲ့နောက်ကနေဒီကရဒကာရမတို့မက်လာတယ်မက်လာလို့ရှိရင်ကျန်သေးတဲ့စိတ်နောက်ကမမလာဘူးဆိုလို့ရှိရင်ဖြင့်အဲအဲ့ဒါမိကြီးချုပ်ပြီးကိုပြည့်စည်တွေရှောက်ဆန်းနေတောင်းမှမဆန်းဘူးလားအဲနာဆမ်းမထားမိရဲ့လားမထမ်းလည်းနေကြီးမလားမိမိခွင့်ရပါအောင်အစရှိနေတယ်ခါတူလာလို့မယ်ဘယ်သူမြင်ကြည့်ရမရှိမိလို့ရှင်တခါတည်းဒီမှာတောင်းတအောင်ဆက်စမ်းဆက်တိုက်မဆက်ဘူးလားဒါကြောင့်ပြန်သေးတဲ့ဆုံးဘာလို့ကဒီပြန်ရှိမရှိလို့ရှင်တကယ်လို့ဆူရမယ်မရှိဘူးလားငါမဟုတ်တဲ့တဲ့ပြောတော့နဲ့ငါထားရတဲ့နေရာမျိုးကရှိသိနေတာမဟုတ်ရှုပ်လာတော့တကယ်လို့ကိုချိုးကြကုန်တာပဲမလာဘူးလားဟုတ်လားကိုပြန်သေးတဲ့ဆုံးကိုဘာလို့ကဒီပြမရှိရင်ဒီဆူတော့မဆူပဲဘူးလားတခါလဲဟိုမေးဒီရှာတခါတည်းတယောက်ဒေါသဖြစ်ကြမာမနာဖြစ်ကြလာတဲ့မလာတဲ့ပါဘောကြအဲ့ဒီလိုရန်ပြောနေတယ်ကဘာမရှိမိလဲဒီပြမရှိမရင်ဒီလုံးမှဆူခဲ့တာပဲသဘောပါလားဟုတ်တော့ကြံပြတဲ့စိတ်လာလဲပါလို့ပါဘုရားကသဘောစာပါတယ်ဆိုရင်အဲဒါလည်းရှုတာရှုတရားဓမ္မရညာမဘာသိဝင်တယ်ဘာစားကျင်တယ်ဘုပ္ပာဘာကြည့်ဒီပါရီလုံးနေနဲ့ဉာဏ်နာရှုပြစ်မရှုရှင်လို့မရှုရင်ဒီရှင်မလို့မရှုရဘူးလားဒါပြရတရားဓမ္မတို့ရှင်နေနေပါပါလိမ့်ရှင်နေနေရှင်နေနေဒုက္ခကညာနေနေဆိုတာပေါ်ကြပါလားဒါပြရတရားဓမ္မတို့ပြင်မှုလို့နေနိုင်ကြပါမလားအလောကနေစောင့်စောင့်တော့ဟိုပြင်မှုသေးရတာဖြင့်ဒကာဓမ္မတွေ1 2 3 4 5 6 7 8ကျူးရှိ7ကျူးနဲ့ဆောင်ထားတာပဲဒီမှာအာယုံလာတက်လို့ရှင်ဒီနေရာစိတ်ပေါ်တာပဲမပေါ်ဘူးလားဒီနေရာမှာရှင်ကောင်းလေးလာကြိုးလို့ရှင်ဒီလောက်တော့ဘယ်သူကဒီလိုက်စားပြီးဒီဆိုင်တာပဲဗျာသဘောကျအဲ့တော့ဘယ်စိတ်ပေါ်ပေါ်ဒကာဓမ္မတို့ကိုယ်ကံက2စိတ်ပေါ်သလား3စိတ်ပေါ်တယ်ဒီနောက်ကနေခလာဒီစိတ်နောက်ကနေဘာလဲရမလဲအဲဒီနောက်ကနေလိုက်ကြပြီနောက်ကောတဲ့ကျန်ဒီနောက်ကောတဲ့ရည်ညာဒီနောက်ကောတဲ့အဲသူတို့စိတ်စိတ်နဲ့ကောတဲ့အကုန်မလိုက်လို့ရှင်ဖြင့်ဒါဒီဩဒါဒီဟာစိတ်ကြီးဖို့တော့အနိစ္စသက်သက်ဒီပါလားဆိုတာခင်ဗျားတို့သုံးနေစေချလားသဘောကျလားအဲ့ဒါအနိစ္စကိုရှုပါများလာတော့အဲစိတ်နှိစ္စတွေရှိပြန်နဲ့စိတ်မသာတွေကြီးမြင်မနေရဘူး။စိတ်မသာတွေမြင်ရတော့ယောဂီပုဂ္ဂိုလ်ကရှုတဲ့ပုဂ္ဂိုလ်ကမုန်းတာ။မုန်းတယ်တော့သူရှုပါ။သဘောကျလား။အဲဒါပြန်စိတ်ကြောင့်ဒုက္ခဒီဒုက္ခတွေဖြင့်စိတ်ဒုက္ခတွေဖြင့်ရွတ်ရီကားလို့ရှင်တွေ့ရောမတွေ့ကျင်တော့ပါဘူးစိတ်ရဒုက္ခသစ္စာပဲလို့ဆုံးနဲ့ချပါဘူး။ခဏခဏဒီဒုက္ခမြင်ရဘူးလား။မြင်ရတော့ဒုက္ခလို့ဆုံးနဲ့ချမချဘူး။အဲဆုံးဒုက္ခလေလေသုံးတဲ့အချက်ဒီစိတ်ချုပ်ကြတာပဲဒုက္ခပိုင်းချလဲရှိရင်ဖြင့်နောက်ကစိတ်ကြောက်လိုက်မဲ့ဒီဘက်ကသမှုတရားတွေဘာဖြစ်ကုန်냐ဒါရင်းစ
ိတ်ဆုံးအောင်ရှိလို့ရှိရင်ဖြင့်ဒကာဓမ္မတို့စိတ်ဆုံးတာဒုက္ခဆုံးသူ့နောက်ကလိုက်မဲ့တဏှာတွေဆုံးတာကသမုဒိယဆုံးတဘောကြစိတ်ဆုံးတာကဒုက္ခဆုံးတာဒုက္ခဆုံးတာကနိဗ္ဗာန်တဘောကြဒီဘက်ကတဏှာဆုံးတာဒီကတဏှာပြတ်တာတဘောကြဒါဖြင့်ယခုကနိဗ္ဗာန်ရမယ်ဆိုတာမသေးကြဘူးလားစိတ်ကအဆုံးတိုင်းရှင်းမလားဘယ်ရင်နေဒီရင်တော့ပါဦး Thank you.